မင်္ဂလာညချမ်းပါခင်ဗျာဒီပြည်တော်မိုးလေဝသနဲ့ဇလာဝေဒာညချောင်းမှုစုဌာနမှာ2019ခုနှစ်ဒီဇင်ဘာလ26ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူရှင်များမှာနေပြည်တော်မှာ31ဒီဂရီစင်တီဂရိတ်88ဒီဂရီဖာရာဟိတ်ရန်ကုန်မြို့မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရာဟိတ်နဲ့မနီလေးမြို့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရာဟိတ်လိုဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖမ်းဝင်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်မြောက်ပိုင်းမှာတည်ရင်တက်တဲ့ဖြစ်ထွန်းနေပြီးကပလီပင်လယ်ရေနဲ့ကျန်ဘင်္ဂလားပင်လယ်တို့မှာတည်အနည်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြေပေါ်ချုံပေါ်ဒေသတွေမှာတည်ကင်းစင်သလောက်ရှိနေပြီးကျန်ဒေသတွေမှာတည်အနည်းငယ်မှတည်ရင်တက်တဲ့ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဟုတ်တွင်းမြင်နေရတဲ့တင်လေးကတော့တော်ရုပ်ပင်လယ်မြေမှာဖြစ်ပေါ်နေတဲ့တိုင်ဖုံးမှုတိုင်းဖန်ဖုံးကိုကြောင်းပဲဖြစ်ပါတယ်ဆိုတာတိုင်ဖုံမူတိုင်းဖန်ဖုံဟာအနောက်မြောက်ဘက်သို့ရွှေရှားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်မြောက်ဘက်မှာတင်းတက်တဲ့ဖြစ်ထွန်းနေပြီးကပလီပင်လယ်ရေနဲ့ကျန်ဘင်္ဂလားပင်လယ်တို့မှာတင်းအနည်းငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းတက်တဲ့ရှိပါမယ်။လှိုင်းမြမကဲတဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှ9ဘီခန့်ရှိနေပါတယ်။မင်းပြန်မိုးတရှင်ဒီခမန်းရှင်းမြအနေနဲ့ကတော့ရခိုင်ပြည်နယ်ချင်းပြည်နယ်စကရဒေသကြီးကရှမ်းပြည်နယ်ချင်းပြည်နယ်နဲ့မန္တလေးဒေသကြီးတို့မှာနေရာကွက်ကြောင်မိုးအနည်းငယ်ရွာနိုင်ပြီမကွေးတဲ့ဒေသကြီးနေပြည်တော်မကွေးတဲ့ဒေသကြီးကယားပြည်နယ်နဲ့တနင်္သာရိုင်ဒေသကြီးတို့မှာတိမ်သက်တဲ့ဖြစ်တော်မှာအီယော်ရီတဲ့ဒေသကြီးရန်ကုန်တဲ့ဒေသကြီးကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားတာယာပါမယ်ကုဆလပြည်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့အနည်းဆုံးပူရှင်အခြေအနေများကိုတင်ပြပါမယ်ပြူနဲ့နေတဝိုက်တွင်မနေ့ပြံမိုးတရှင်ဒီခမချမတိန်သက်တဲ့ဖြစ်တော်မီအနီဆုံးပူရှိမ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်ရန်ကုန်မြို့နဲ့နေတဝိုက်တွင်မနေ့ပြံမိုးတရှင်ဒီခမချမအများအပြားတာယာပြီးအနီဆုံးပူရှိမ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်မနေ့လေးမြို့နဲ့နေတဝိုက်တွင်မနေ့ပြံမိုးတရှင်ဒီခမချမတိန်သက်တဲ့ဖြစ်တော်မီနေဆုံးပူရှိမ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်မြအနေနဲ့တော့စကန်ဒဒေသကြီးမန္တလေးဒေသကြီးကရှမ်းပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြောင်မို့အနည်းငယ်ရွာနိုင်ပါတယ်။ခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစင်တပြားစမ်းမချမ်းသာကြပါစေခင်ဗျာ။